ော့အဲဒီဝါယူနိုက်တက်ကပါသေးလားတော့မသိဘူးနော်ဒီဝါတို့ရဲ့ဒါဘတ်ဆော့ယူနိုက်တက်ပါသေးတယ်နော်ဒီဝါယူနိုက်တက်ဆိုတော့ဘတ်ဆော့ 3 series gain 2 ပါဆိုတော့ first bit first man BDR ရင်ရထားနေတယ်ပဲဒီဘက်မှာတော့ high lows တွေ ruby တွေ zushin တွေဘန်သွားပြီးတော့ first bit ကတော့ morino တို့ကတော့ valentina first bit တန်နေ valentina first bit တွေကတော့ harry တော့မယူအောင်ဘောနော်တဖက်မှာတော့ lane နဲ့ fanny တွေ chip တွေတော့ဘန်းထားတယ် assassin တကောင်မပေးဘူး harabusa လွတ်နေတော့ပဲ harry ကိုတော့ first bit မှာဒီဝါဘက်ကနေထုတ်ထားတယ်ဗျဝတ်အတွက်ကျွန်တော်ဒီဘက်မှာနောက်မှာ harry နဲ့တွဲဆုံးမဲ့ကောင်တွေတော့လိုတယ်ဗောနော်ကဲဆိုတော့ဒီဘက်မှာတော့ valentina first bit เนาะ vpr ကလည်းဒီ gain မှာဝမ်းမှာတော့ roger form ပါညာကိုပြီးတော့ short ပြသွားတယ် morino ရဲ့ valentina ကိုပဲဒါဥတီပြီးတော့ယူဝေးထားတယ်ဗောနော်တဖက်မှာတော့ harry ပြင်ရွာကနေကဲကျွန်တော် why harry ကိုတော့ချက်တော့ကြည့်ရမယ်နောက်မှာတော့ meta ရဲ့ off play twistler လေးပဲယူချင်တာဒီ twistler ban နေတာဗျာเนาะ game 1တော့ plus ban မှာ ban ွားကဲ pdr roger လေးတော့ပြင်ရတယ်ဟုတ်တယ်เนาะ roger allo လူကတော့လူပဲ gain မတင်ねဒီ allo ကတော့ကြည့်ရဘလောက်ကတော့ဆိုတော့10ထပ်ထုတ်ဖို့တော့များတယ် super can roger နဲ့အတူပဲဆိုတော့ဒီဝါနေနဲ့ harabusa လေးပြင်ယူလားဒီဝါ harabusa လေးပြန်တော့ယူတင်တယ်အာရာဘူဇာမောင်းရင်ဂျူလီယန်လောက်ကတော့ပစ်တင်တယ်ဒါမက်ချစ်တမ်းမရင်များသွားမယ်ဆိုလို့ရှိရင်တော့ဖစ်စကယ်ဟီးရိုးအာရာဘူဇာထုတ်တင်တယ်ဗောနော်အေဖာဟုတ်တယ်အဲ့ကောင်တွေ့လာကိုသေးရေးကအဲ့လိုကောင်နေပဲဆော့တော့တာသူဆက်စင်ဂျန်ဂလာတွေအဲ့လောက်ကြီးမရဘူးဒီကွာအာရာဘူဇာတွေဖန်နီတွေ့တယ်အေဖာတော့ဒါဒါမေးထွက်ပါတယ်အဲ follow hero ပဲဆော့တာတော်ဟိုလိုဟီးရိုးတွေမဆော့တာ assassin တွေမဆော့တာဘီရဟုတ်ကဲ့ဟိုရှေ့ကဘာပွဲလဲမသိအဲ့ပွဲမှာတော့လည်းဆော့သွားတာဘာဇီးယားတို့ဘာလို့အဲ့လိုဆော့တာမာရီပဲဆော့မာရီပဲဆော့အဲ့တော့ဘာလို့ရှိကဲတော့ဒီမှာတော့ full ban နေ moscow လေးတကောင်လုံးယူချက်ကြီး ban မိတိုင်းနေပဲ pdr နေတော့ full ban နေဘာ ban မလဲနောက်ဖက်မှာတော့လုံနေတဲ့တန့်နေဘန်လို့ရမယ်မေ့ဘန်လို့ရမယ်ဆိုတော့မေ့ဘန်မလားတန့်မေ့ဘန်လိုက်ရပြတိုက်ကြည့်ဖရမင်ဟိုတည်ရမလားတိုက်ဟောလေးအမစီမြန်မာကွာလိုက်ဖိုင်ယာနဲ့ MWI မြန်မာကွာလိုက်ဖိုင်ယာကကတ်တာလေဟွန်းကုဒီဘေးမတ်များသေးဘူးဘယ်ဘလောက်မှရမဟုတ်ပါဘူးစိုးရောမစိုးပါဘူးအဲ့ဟိုလောရရနေတယ်ကွာဒါပေမဲ့တရတရလောရအဆောင်ပင်မန်းနေတယ်မှာအာတလားကြော်ရေးသားကြီးပေးမဲ့ဒလီတဲ့ကျေးဇူးတင်တယ်ကိုသေးဘာဖန်လဲဘောကျွန်တော်ဘောလုံးကြောင့်အမှန်တိုင်းပြောရင်မသိဘူးလားသားကြီးမသိမင်းနဲ့လည်းအာမချောင်ကြီးဘူးအဲ့လိုဒါပေမဲ့ချက်စီတို့မန်ယူတို့လောက်တော့သိတယ်ပေါ့ဗျာနေမလားကဲဒီဘက်မှာတော့မက်ဒီရာလက်စ်ဘန်ဖန်မီဝိုင်းနေပဲနော်ဖင်တို့ကရွေးချယ်ဘန်သွားတာရော်ဂျာနေမီဒီယာဆိုရင်တော့ပိုဆိုးရမှာဆိုတော့ကဲမီဒီယာပေါ်ဘန်းပြီးလိုက်ရင်မေတာတွေကတော့မဟုတ်ဘူးဆိုပေမဲ့ respect ပေးပြီးဘန်းတာပေါ့နော်ဆိုတော့ဒီမှာတော့ PDR အန်ဂျလာလေးကိုပဲယူချက်ဘန်းဝိုင်းနေပဲဆိုတော့ဒီဝါအနေနဲ့4 pick လိုအပ်နေတဲ့ main နဲ့ tank ဘိုင်းထုတ်မလဲဒီကျူမီတို့ကနောက်မှယူဝေးမှာတင်နေနောက်ဒီကျူမီတို့လည်းအရင်ယူဝေးသွားနိုင်တယ်ပေါ့ဆိုတော့ဒါပေမဲ့ Valentina နဲ့ဆိုတော့ဘာမေ့ပြန်ထုတ်မလဲ Farsa ပျောက်တာတော်တော်ကြာပြီနော် Farsa ပြန်ပျောက်သွားကျွန်တော်ဖာစာကြီးခစ်ထားလိုက်ပြီခုနောက်ပိုင်းပြရင်ငဲသွားပြီဖာစာဇူရှင်းလားဂျူရှင်းလားဇူရှင်းနေဂျူရှင်းနေဇူရှင်းဇူရှင်းအဲ့လိုကောင်းနေဂျူရှင်းရတေးုံနာမည်ကယူရှင်းကွာဒါမဲ့လေဇူရှင်းဆိုတော့လေဇူရှင်းပေါ့အင်္ဂလိပ်လိုအတန်းတော့ကအဲချောင်းတော့ထပ်ပစ်ထားတယ်နော်ဒီကောင်နေ offline ပဲထပ်ဖြစ်မလားတော့မသိဘူးဇိုရီဇိုတော့ sorry ဇိုရီဇိုတော့ဟာဇိုရီဒါပေမဲ့ဇိုရီဇိုထွက်သလားမဖြစ်ဘူးများပါတယ်တခါလေးကြာရင်ထွက်သလားအလယ်လားမှာရိုမာနေနဲ့ထွက်ထွက်လာတယ်လို့ချောင်းပဲရိုမာပြီးမလားချောင်းရိုချောင်း offline ပဲချောင်းရိုမာပဲဖြစ်မှာပါနော်ထွက်သလားကြီးကတော့မတန်ဆော့တာရှားပါတယ်ချောင်းလေးပါရင်လည်းရှင်လိုက်တော့နိုတီဆိုတော့ BDR နိုတီရမှာရနိုတီယူထားနေတော့ဘရိုခေါင်းလောင်းပုံလေးတီးထားမှာနိုတီတက်လိမ့်မယ်ဘရာသာမှန်နေဘရာသာဟိုကပြောတာဟိုဟိုမိုင်း minus minus ပြောမှန်နေဘရာသာကျွန်တော် channel တွေကိုဝင်လိုက်ဗျာ channel တွေကိုဝင်လိုက်ဟိုတကယ်လို့ဝင်ရမလို့အခု live stream မှာလည်းလုပ်လို့ရတယ်ဗောနော်ဘေးနားမှာ subscribe ဆိုတာလေးရှိရအဲ subscribe လေးကိုနှိပ်ပြီးဘေးနားမှာခေါင်းလောင်းပုံလေးရှိအဲခေါင်းလောင်းပုံလေးတစ်ချက်နှိပ်ပြီး all ဆိုတာလေးကိုနှိပ်လိုက်ဆိုတော့အဲကြတော့ဘရိုကျွန်တော် video ပဲတင်တင် live stream ပဲလွှင့်လွှင့်ဘရိုရှိမှာ notify တက်လိမ့်မယ်ဗောနော်ဆိုတော့အားလေးတော့ notify လေးယူထားပေးပါကျေးဇူးများတင်ပါတယ်ဆိုတော့နောက်ဆုံး last bit ကယူဆောင်တဲ့ Xbox ကိုတယ်ဒီဘက်မှာပါလဲ Eve တဲ့ Valentina တော့ခိုးမှာပဲအတိုင်းပဲ penalty zone လေး Eve ရဲ့ manipulation နေเนาะ
အကြိုက်ပဲတာဒီပွဲစပယ်ရောက်အကြိုက်ဟုတ်ကဲတူးသီးပြီထင်တယ်နော်ဘာအေဖာဂျန်ဂလာလေးကိုတော့ချက်တော့ကြည့်ရအောင်ညာအေဖာဂျန်ဂလာကြည့်ရပါမယ်ကျင်းစောရောလာတယ်ဂျင်းကကျွန်တော်တို့အခုလောဆယ်ဖြားနေလို့မစောပြတကယ်တော့ကျွန်တော်ကွန်ဒိုအောက်မှာတော့ဂျင်းမရှိတယ်တော့တရတော့သွားဆော့အောင်ကဲဆိုတော့ပွဲလေးတော့စပြီလို့နော်ဆိုတော့ဒီဘက်မှာလည်း if နော်ကျွန်တော်တို့ယူထားတာလေးတော့တွေ့ရတယ်အဲတစ်ဖက်မှာတော့ Valentina ပြန်ခိုးလို့ရမယ့်အနေထားကြီးပါလေတွေ့ရတော့ကျွန်တော် game number 2ကတော့ BDR dropping ကတော့ fine နေတော့မယ်လို့ပြောလို့ရတယ်ဒါပေမဲ့အားလုံးတော့ fin ကိုပေးလိုက်တာပဲဒီလား off lane မှာကျော်ရီဗါလေယူဆောင်ပေါ့နော်ထွက်ထွက်လာပြီးတော့လူကိုတော့ပေးထားတယ်လူကြီးရဲ့ယူဆောင်ကြည့်ရမယ်စူပါကန်အနေနဲ့ Ace Box Jungle ပါဆိုတော့ဒီဘက်ကရေးရဲ့ Evolution ချပို့တော့အသင့်တော်ဆုံး Jungle လာတကောင်လို့ပြောရင်လည်းမမအောင်ပေါ့နော်ဘာလို့ Ace Box ဆိုတော့သိရမလားဘလန်တောင်းနေနေရှိသွားပြီကဲဆိုတော့ဒီဘက်မှာတော့ Ace Box Jungle ကိုနည်းပြီးပွဲထွက်လာရင်ねကဲစူပါကန် FR ဘိုင်းနဲ့ရှင်ဟဲတဲ့ဘိုင်းမှာလည်းတိတ်ပြတ်သွားတာတော့ရှိမှာမဟုတ်ပေါ့နော်အောက်မှာတော့ Work လေးကိုတော့ချောင်းနည်းနည်းလေးလာထောက်ပေးရတဲ့နေရာတစ်ခုမှာ Fin နေနဲ့လေอ๋อจอลูโออาร์โลกายมั้ยเนี่ยเนาะยูซองทับไปไล่တော့เลยยูซองออฟเลนไม่ตั้วไล่ในเนี่ยเว้ยเดี๋ยวจะจิ๊ดอ่ะมั้ยวะเนาะสรอกมูรินโญเยวาเลนตินาเลแลมมาเลยไปอยู่นี่ลงมั้ยเอซบอลก็တော့มะเนี่ยတော့อ่ะซุปเปอร์แกนซ่อเลยวะเนาะเออีอยู่2ซีเนี่ยနိုင်ว่ะในปวยมาสรอกเนี่ยถ้าตู้ตัวเฟิร์สไทม์တော့ไม่รู้เว้ยดิเอซบอลก็ซ่อเลยก็ซุปเปอร์แกนเอซบอลดิเอลิสดิเนาะอกงซ่อเลยวะจังกะลาดูจริงมันมั้ยကဲဆိုတော့ဒါကျွန်တော်တို့တာတယ်ဘယ်လေးပဲတစ်ချက်ဆောင်းအောင်ပါပဲဗောနခုလောဆယ်လေးလည်းဘယ်သူမှတော့အရင်ကြီးတော့အဲ့လိုမျိုးလိုက်ပြီးတော့ aggressive ဆန်ဆန်နဲ့ခြားကြတာမျိုးတော့မတွေ့ရအောင်အေးအေးကြောင်းပဲအဲမူရီနိုလေဗယ်လေးနည်းနည်းလေးပေးကျွန်တော် walking ground legend လေးရှင်းခိုင်းလိုက်တယ်ဗောနအပေါ်လည်းမတော့ super gun ပြီးတော့တော်ဝါရေရောပဲအာမလေးရင် break မလားမသိဘူးသို့တော့ fire mission ဘာညာမဟုတ်တာလည်းရှိနေသေးတော့ကြတော့အရင်ကြီးတော့ခြားကြတဲ့ပုံစံမျိုးတော့မပြပါဘူးပြအောင်yeah so tatte battery ก็တော့ပုံလမ်းမပုံပါဘောနော် off lane နေလည်း level 4တော့လိုအပ်တယ်ဗျ Mourinho နဲ့ဒါ super look အေးအေးကြောင်းပဲ dragon day ပါညာလက်เนาะ level 4တော့ယူနေနေဗတ်ဖတ်မှာလည်း Hijumi နဲ့ Zorizo နှစ်ကောင်သား level ယူနေတာလေးတော့တွေ့ရတယ်ဒီဘက်မှာ Arcane Shadow Strike ယူဆောင် Fury Die โอ้တွေ့တော်တော်လေးကိုမဲ့သွားတာเนาะပြတ်တယ်ဟောင်းအေး Fat Black Valentina နဲ့ဒီဘက်မှာတော့ spray ပြန်ခိုးပြီး Hijumi ကိုဒဲ့တယ်ပဲမေးထားတယ်မနောက်ဆုံးမှာ Hijumi ပါတည်တော့ Zorizo ကနှစ်ကောင်တော်တယ်ဗျာဖြစ်ခင်မှာရေးရလဲတည်သွားသေးတယ်ဟီရိုကီ3កောင်မြားဒေါ်ဘကင်းမူရီနိုတန်လိုက်တာအဲ့ even manipulation ခိုးရတာကြီးဟာဟာလူစားပြတယ်ဟာကဲနော် game 1တော့ဟာပြန်ကြည့်နေရလို့ပဲအခုဘွဲရကြည့်လာအောင်နော်4မိနစ်အော်2မိနစ်ကိုနောက်က2000လေးရောက်ပြအောက်မှာ solo game ပြီဒါမှလည်းဒီဘက် Harris ကမဟုတ်နေပါနဲ့ဆိုတော့လေ MN နေလောက်တော့မလောက်တော့ဘောနော်เออเนาะชะเมนซนชะละยาละเลยเปียละแม้ตูไลไม่กုတ်ดาตูตีโกตีรอผิดตัวมาไอ้หลุမျိုးตัวกูตูริสมิวเกฟลิกเกอร์ชื่อรอฉะชิ้นซูตูโลเปลี่ยนถั่วออกอ่ะคุณน่ะแหละดาจรมูซานีเนี่ยตะเวอตัวกูฟลิกเกอร์กูปะดาปะดาแหละตาวายเดะเลยไม่แท่นไหนดาริเชียนปี้เลยไฟนอลแลย้ายฉะกันแล้วไอ้รอแกนดาตัวเวอตะเป็ดจีผิดตัวดาบาเบ้โอเคสุกแกซิมปีเดะเนาะฮิโรกิตะกองยาออกอ่ะดิสวยนามาตะเตเลยยาดาดินาวะก็รอดา1500 1900เว้ยเนาะสอไอ้ญาอีรอไม่หมดดิอ่ะโอเคso hijumi ye eve ka raw me di bwa me morino twa ka raw me lowa captain shin sape be naw so last week ji twa la jisu tin le chong ka na bwa ko le so le ma so bo chisala le shi be chong the wheel dragon le shi ba lut la le re te bi bo ta ye la di khan la speed out fi ne ne yaw de yaw ai ma le eve ni ne le la ma manipulation khin ne ji ong lo slow fat ji o ဟောဖလက်ကမခုံထွက်လိုက်ရပဲလို့ဟီဂျူမီရဲ့အေးမအေးစပေါ်လက်ဆယ်လီဝင်လာမူသားလေးနဲ့ပြတ်သွားပြီအားရောအဲ့မှာဟီဂျူမီပါတည်တာစူပါကန်ဒပ်ပကီလို့နော်အလယ်လမ်းမှာလဲဒါကြောင့်အလယ်လမ်းတာဝါထဲမှာဆေးဖြစ်တဲ့ထင်ပြီးနှကောင်သားရီကောထောင်နေချိန်မှာလက်ဆန်တီပြေးခွဲရတယ်ရောင်းရင်ဆဲမစီကြတော့ဟာအေးအမန်နေရောတော့ရွာလို့မရအောင်နော်ဟဲရစ်ကအာလီဂိနီယာဒမ်မထွက်တဲ့ကောင်ဆိုတော့ခရီပဲမြန်မြန်ရှင်းဖို့လှုပ်လိုက်တာပါပဲတကယ်တမ်းတော့အင်းကတော့ပြန်မယ်ဗောနော်ခုဘက်မှာလည်းတတ်တထွက်နေပြီဆိုတော့
ကျွန်တော်တို့ level လေးရတော့ထက်ကြည့်အောင်မေဗျ alpha လေးရတော့ရှိတယ်ဆိုရင်နှစ်ခါတော့သေးတော့ဆိုရီးရပျော့နေတာကဲဆိုတော့အပေါ်လမ်းမှာတော့တတ်တယ်လှုပ်တလှုပ် super can သူကအမြင်နဲ့ ace box ကို immortal တွေပါအစောကြီးသွားတယ်ဗျာဒီလားအကောင်းနဲ့တစ်ချက်ပဲဒီလား first sign နဲ့နေထည့်တော့မယူတော့သေးဘူးလားမသိဘူးသူရတော်တော်နေသွားတယ်ပဲဒီကောင်းမှာအားလုံး finance လေးတွေပါဖြတ်ရိုက် re အရင်ဆုံးကြာသွားတာ morino shadow strike damage အဲ့တော့မှမူစာလင်းလဲတော့မှ roger light goat တဲ့တန်ခံနေရတယ် hejumi လဲတည်သွားလို့ zuri ဆိုလဲအသက်တော့မရှင်တော့ပါဘူးဟီးရိုကြီးလေးကောင်နဲ့တားတယ်ထပ်ပေးလိုက်ရတယ်ဂိမ်းဝန်တော့ထပ်တော့ပိုပြက်သေးတယ်စက်တကောင်0တယ်ဗျာကြည့်ဦးအဲ့လောက်ကြီးじゃんလွန်အားကြီးတယ်ကွာနော်ဒီဝအနေနဲ့စီးရင်အဆပဲရှိပါသေးတယ်အလေလက်တော့မရဘူးသေးဘူးဟဲ့ဒီကောင်ကြီးခြေကြီးနေ we do နော်ဒါ we do အိုကေ1 1နဲ့မဟုတ်သေးဘူးဖေးနဲ့ပဲရှိသေးတယ်ရှင်းနေရပြီနော်အောက်ကဝက်လေးတကောင်တော့သူနဲ့မသက်ဆိုင်လို့ပဲ fan me fans ပဲဟဲ့လား तू လည်းဘာလုပ်ပြီးလို့ရအောင်မှမပေါ့ပါပါပဲเนาะ Xbox Immortal fan site တွေပါရဲ့ဘာကြောင့်ထည့်တင်လဲဆိုတာเนาะဒါကြီးပြရနေပြီလားပြရနေ Xbox Immortal ပေါ့ပြီးတော့နောက်မှာ Xbox fan me ထပ်မုတ်ထားသေး Rainy နေတော့ तू တော်တော်လေးတော့နေဝိုင်းနေမနောက်ဆုံးအထိတော့အသက်ရှင်လာလို့မရဘူး fan me စနေမုတ်ပြီးတော့ Mega K ယူထားတယ် Parcel မူစာပဲထပ်ပေးလိုက်တယ် Mega K again Mourinho ထည့်ရတယ်နောက်မှာလေ Roger နေနေတော့ Tower တွေပချိုးပြီးတော့ light hair နေတယ်အော်လည်းမော်ဟဲရစ်တကောင်နဲ့ဖြစ်နေတဲ့အချိန်မှာတော့၃ယောက်ဝင်လုံးတိုင်းနဲ့မနောက်မှာဒန်လက်စထရိုက်တွေပါရိုက်ရိုဂျာဝူဖောင်လိုက်ကဖောက်နေတဲ့ထပ်ကုတ်ထိုင်းနဲ့မနောက်မှာဝက်နေနေပြတ်သွားပြီ EVM manipulation လေးလဲအကြိုက်တော့မခင်းလိုက်ရပဲနဲ့ဟီဂျူမီထပ်ကြဝိုင်းနေတာတကူမှာ50-0 Hero K 15-0 6မိနစ်6မိနစ်တော့6000 9000ပြတ်တယ်ပေါ့နော်6မိနစ်ထားပါတော့6မိနစ်တော့9000ပြတ်သွား6မိနစ်ကို9000 Hero K 50-0တဲ့တိတ်မပြတ်ပါဘူးဒါကြီးတော့ရှင်းကြပဲကြာရဗီဒီယိုကြီးအာဂျူနဲ့မတွေ့ခင်တော့ဒီချိုးချိုးနေကုန်ပါပဲဒါကြီးတွေ့ပြီးပါလေ။ဟိုက်တွေ့ပြီးပါလား။ဘောကွာ။ဘုံစကိုင်းလာဂျိုကာမလုပ်တဲ့ version ကွာ။အာဂျူအဲအဲတော်သေးရောဖော်ဖလက်ဆောင်းပြီးတော့ရလိုက်တယ်နော်ကျွန်တော်မှ rain နေနေတော့ပြန်တော့တည်သွားတယ်။ Jungle နှကောင် 1-for-1 ကျွန်တော်မှယူဆောင် Dragon Day Fury Attack နဲ့ Wack ကိုပဲထပ်ထိန်းလာရအောင် Purify မရှိရဲ့ Harry နေနေတော့တည်သွားရတယ်ပဲတစ်ဖက်မှာ Parsey နေနေတော့ Zuri Zo ပဲ light ောက်ထားသေးတယ်ဗျာ Mourinho နေနေတဲ့အတိုင်းညီကိုအချင်းညီကိုချင်းကြီးချင်းနေတယ်။ညီကထွက်ချင်အောင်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 ဒီကောပဲဗျာ။ကဲဟိုကစူပါကန်ရှတ်ဒေါင်းကြီးလေးရလိုက်တာလို့ရင်ဘာမှရစင်မပြေဘူးဟုတ်တာရဲ့လို့လည်းမဟုတ်တော့ဘူးတိုင်းငါထင်တော့ဇူရီဇူနဲ့လိုင်းရလူရတဲ့ကောင်တကောင်ရှိတယ်ရင်းစီတယ်မှာဗီဒီယိုမှာဟုတ်တယ်ဟုတ်တယ်သိရသိရဇူရီဇူမြင်းပါလိုင်းရဒီပါလူရလို့နေတယ်လူလဲဝင်လာတာဆိုတော့ तू လဲထွက်ချင်ပါဗောနော်ရေထပ်တည်သွားပြန်ပြီဗျထွက်တည်ထွက်တည်6ခါတည်ရပါတယ်တဲ့9မိနစ်ပဲရှိတယ်9မိနစ်ကိုကြောဂျန်ဂလာ6ခါတည်ရတယ်နောက်က9မိနစ်မှာ8000 8000တော့သွားပြရတယ်ဆိုတော့19កောင်တកောင်ဤတို့ကဘရိုဒီလိုပွဲမျိုးじゃဘရိုဂိမ်းကိုပါမလောင်ဒီလိုပွဲရေမဟုတ်ဂိမ်း2လောက်ကတော့អូပါတယ်ဂိမ်း1မသေးကြဘူးတော်မသေးကြတာပါဂိမ်း1នេះအမြဲတမ်းကီးအန်တာများတယ်ជីអូមេအကုန်လုံးဖင်းတစ်ယောက်ကလွယ်ရင်အကုန်လုံးရှတ်ဒေါင်းကြီးတွေခုနစူပါကန်ရှတ်ဒေါင်းကြီးပေးပြီးွားမိုရီနိုရဲ့လူရဲ့အမ်မန်ရဲ့တင်လဲရှတ်ဒေါင်းကြီးဖြစ်မှာပဲအကုန်လုံးကဈေးကြီးတဲ့ဟီးရိုးတွေဖြစ်နေပြီ Xbox ရဲ့ကြည်အောင်လို့တိုင်မကြောက်မင်းရုံးနဲ့တော့တောက်လျှောက်တွေဖိုင်းရမယ်တဲ့ line မဟုတ်အာမာတော့ကျွတ်သွားပြီဆိုတော့ဘာမှမူစာကွန်စီဖြောက်တာရဲ့တွေ့လာတာကြီးဘသူကံလဲတော့ဒီကြည်အောင်မယ်ဆိုရီဆိုတော့တည်ပြီးနေတူတယ်တိတ်ပြတ်တာဗောရောဂျာကုတ်ချန်နဲ့ Unstop Pippa ဘာဘာမှလူနေနေတော့တည်သွားသေးတယ်ယူဆောင်နေနေလဲသူ Blood Dragon Phone တွေပါတယ်ပေးပြီးတော့ Fury Attack တွေလည်းခင်းပြီးွားပြီဆိုတော့လေအာမေအဲ့လိုကြီးအဲ့လိုကြီးတော့မလုပ်သင့်ပါဘူးကွာမင်းတို့အဲ့လိုကြီးလိုက်ချင်းမနေပဲရှိသေးတယ်ဟိုဘက်မေကာတဲ့သွားထိုင်နေပြီလို့ထွက်ချင်အောင်ထွက်ချင်အောင်လို့ပြောဆိုနော်ဇူရီဆိုကြီးမင်းမင်းပြီးတီးတာဟန်တိုင်းအဲ့လိုကြီးကအပြက်ပြက်ထွက်လွန်နေတယ်ကြီးဟိုဟီးရိုကေးကိုလည်းကြီး22កောင်2កောင်ပါရန်တာနေတော့ပွဲကသူတို့ဘလို့ပဲလိုက်ချချအဲ့လိုမျိုးချလို့ကောင်းနေတာဗျာသေးလားအဲ့မှာ AVM manipulation ပြန်ခိုးပြီးခင်းတယ်ကြိုးတစ်ဖက်ကမလုံးဝမနေနိုင်ဘူးမိုရီနိုလောက်ကောက်ကတော့ထွက်နေတော့ပဲပြိသက်တော်ရီအောင်လိုက်မချိုးတော့ဟီးရိုးပဲထိုင်တတ်နေတာဗီဒီယားကောင်နေကြည့်လိုက်ဟိုမှာအောက်လန်းအောက်လန်းနေပေါ်လန်းနေလူကြီးတွေခရီးဝေးတို့ကပေါ်ပါပဲချက်သွားပြီဒီဗီဒီယားအင်းကြီးနေလှရလို့တင်မဆိုးပါဘူးမိုက်တယ်ချက်သွေးအောင်နေမိုက်ပါတယ်မိုက်တယ်ကြိုက်တယ်ကြိုက်ကြိုက်ပါတယ်ဘဲဘဲသွေးအောင်လားဘာအောင်လဲလို့နော်ပန်မြင့်စီပန်းအမှုရကဲဆိုလောအနေနဲ့ကတော့ဘောလုံးမှာတော့10 second ကြော်ကြော်လောက်တော့လုံနေသေးတယ်။နောက်မှလည်းအခင်းရှေ့ share strike တွေပေးနောက်မှ fire meter တွေပါလေ line mode တာနေတာဆိုတော့လေစင်မောနေပြီးတော့ဆော့ရုံပဲဘလို့က
che ho le male staccato ora l'ho tirato già la neve i suoi io vorrei bene vivi no dico ogni tanto però i cadavere super che fa solo lì vedo la neve di dolinero e lei vuole miare con non so di qua e lui c'è no ပလဲနဲ့ပြရင်အမြဲတမ်းတူးသီးတူးသီးပြီးတယ်ယောင်ရင်ဒီနေ့လဲဦးနဲ့ကတူးသီးနဲ့တူတယ tú de una manera ellos ahora mismo ellos nadie más va a poder no y no y no ahora yo lo mío li a tú lo tú tienes pierna en guay no mene digo no mene oh Harry go like ya eh todo lo toa lo eh bueno Musa ni ni lo da coye lo win show vi lo Dallas right le da ahí Dallas right le oh မကုတ်တာဗျာနော်ဝင်ကုတ်လို့ချင်းလဲချောင်းပြန်ကန်တာပါညာတွေကဖြစ်တော့ဖြစ်နိုင်သေးတယ်ဆိုတော့လေလုံးတော့မလုံးဘောဘတ်ချစ်စလာချောင်း MM ဖလီကာနဲ့ဆော့တာပါရေနော်သူ require မီတော့ respect မထားလဲဆိုအမှန်ပဲ if manipulation ပြန်ခိုးထားတယ်မိုရီနိုအကွက်ကလေးလှလိုက်တာခင်းတာလေကြီးဦးအဲကယူလိုက်တာပါအဲမင်းကယူလိုက်တဲ့သဘောပါပဲ Xbox ရလေ MMORPG နဲ့ဆိုတော့ Super Game မင်းလုံးဝသူ့ကြည့်လိုက်ရင်ဗတ်တယ်အရှိဆုံးပါပဲအဲ့မှာတော့ Xbox Live Sunday ဒီခွဲ Arcane Shadow Strike 2 Man လာနေတော့နောက်ဆုံးမှာ Ray တန်းပြောင်းသွားနေတယ်ပဲရှစ်ခါသေးတယ်နော်တပွဲလုံးအဲ့မှာ Browser ကုတ်တယ် Final Slash ထက်ရိုက် Penalty Zone လေးတော့ပြန်ခင်းတယ် EVM Manipulation ကတော့ရှေ့ကိုတိုးမလာခဲ့ဘူးနောက်ဆုံးမှာတော့ Zorizo ပါထပ်သေးသွားနေတယ်ဝက်တကောင်ပါထပ်ပြီးတော့ကင်ထားတယ် Hero Kill 4កောင် Triple Kill Browser နဲ့တူပဲနောက်ဆုံးမှာ Crystal Throne တရားရသွားနေတယ်ပဲ 2D ဆိုရရလဲနဲ့ BDR ကျွန်တော်အနိုင်ရရှိသွားခဲ့ပဲဖြစ်ပါတယ်ကြွေလိုက်တာလေသူတို့တို့ကြာလေတိုက်တိုက်မိုရီနိုမိုရီနိုဒီတိုင်းနေတိုင်းညီကိုတွေပါချင်းချင်းနေအဲ့လောက်ကြီးမလုပ်ပါနဲ့ခံထားလို့ပီဒီအိုင်ရမဒီစီစီလဲကောင်းနေတော့မယ်သားရယ်ကောင်းနေတော့မယ်ဟိုစားရမှာပလေးရောကြမှာကျိုးမယ်တင်ဟမ်။အောင်ရလဲဝီးရများတယ်နော်ကိုဒီနော်ဝီးရနှောက်နှစ်ကြော့ဆိုတော့ပလေးရောမရောက်ခင်ကြီးကတော့နိုင်နေဦးမှာပဲညီတို့နော်ဒီကောင်တွေကကြီးကြီးကြီးနှစ်ကြော့နော်ပွဲရနှစ်ကြော့ဆိုတော့ဒီကောင်တွေကဟုတ်ပါဟုတ်ပါ